မင်္ဂလာပါရှင်ရေဒီယိုတောင်လန်တိုင်းရဲ့သတင်းထုတ်လွှင့်မှုအစီအစဉ်လေးကိုတင်ဆက်ပေးတော့မှာပါဒီကနေ့2023ခုနှစ်နိုဝင်ဘာလ10ရက်ဗုဒ္ဓဟူးနေ့အတွက်တင်ဆက်ပေးမယ့်အစီအစဉ်တွေကတော့မွန်ပြည်နယ်ရဲ့နောက်ဆုံးရသတင်းတွေနဲ့အတူအားကစားသတင်းတွေနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးဖို့ရှိပါတယ်ရေဒီယိုတောင်လန်တိုင်းစီစဉ်တွေကိုအပတ်စဉ်တနင်္လာနေ့ကနေစနေနေ့ထိမြန်မာစံတော်ချိန်ည9:00မှာပုံမှန်တင်ဆက်ပေးနေပါတယ်ရှင်ကျမဖစ်ကီပါရေဒီယိုတောင်လန်တိုင်းရဲ့ဒီကနေ့ညပိုင်းထုတ်လွှင့်မှုမှာတော့ကြိုက်ထုံမှာရဲသတင်းပေတူပြစ်ခတ်ခံရတဲ့သတင်းအာဏာသိမ်းကာလအတွင်း NLD ပါတီဝင်တရားကျော်သေဆုံးတဲ့သတင်းကော်တူးလေဖက်ဒရယ်ယူနစ်ထူထောင်မှုစီရင်အချိန်မြင့်မယ်လို့ KNU ပြောတဲ့သတင်းသတင်းပေးပို့ချက်မှာတော့ရှမ်းမြောက်တိုက်ပွဲကြောင့်စိတ်ဓာတ်မြင့်တရင်လုံနေရတဲ့စစ်ကောင်စီအကြောင်းကိုတင်ဆက်ပေးပါမယ်။ဒီသတင်းနေနဲ့တူအားကစားသတင်းနဲ့နိုင်ငံတကာသတင်းတွေကိုပါဒီကနေ့ညပိုင်းမှာနားတော်တာဆင်ရမှာပါ။မွန်ပြည်နယ်ကြိုက်ထုံမြို့နယ်မယန်းချောင်ကျေးရွာမှာမနေ့ကနိုဝင်ဘာလ9ရက်နေ့ည9:00အချိန်လောက်ကရဲသတင်းပေတူတရက်နယ်ပြစ်တက်ခံခဲ့ရတယ်လို့ဒေသခံတွေစီကနေသိရပါတယ်။အသက်43နှစ်အရွယ်ရဲသတင်းပေကိုလွမ်းဝေဟာကြိုက်ထုံမြို့နယ်ခလွန်စွပနူလန်အတိုင်းတူရဲဆိုင်ကဲနဲ့နေအိမ်ပြန်လာစဉ်အမည်မသိလူနှုတ်ဦးကအသင့်ဆောင်ဆိုင်ပြီးတရက်နယ်ပြစ်ခတ်ခဲ့ရတာပါ။တရက်နယ်ပြစ်ခတ်ခံရတာကြောင့်ကိုလွမ်းဝေဟာလဲပင်လက်နဲ့ပေါင်တွေမှာကြီထိမှန်ဒဏ်ရာတွေရရှိပြီးကြိုက်ထုံမြို့နယ်ပြည်သူစေယုံကိုပို့ဆောင်ထားတယ်လို့သိရပါတယ်။ဒေသခံတွေရဲ့အဆိုအရကိုလွမ်းဝေဟာအာဏာသိမ်းကာလအတွင်းစစ်ကောင်စီရဲတပ်ဖွဲ့ဝင်နေတဲ့အတူတွာလာတာတွေရှိနေပြီးပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF သတင်းထောက်လန်းမှုတွေကိုလည်းလှုပ်ဆောင်နေတယ်လို့ပြောဆိုပါတယ်စစ်တပ် lobby Telegram အကောင့်တွေမှာတော့ကိုလွမ်းဝေကိုကရင်မျိုးသားစီယုံ KNU နဲ့ PDF တွေကလာရောက်ပြစ်ခတ်သွားတယ်လို့ဝါဒဖြန္နာတွေရှိနေပါတယ်တထုံခရိုင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တာဝန်ခံကတော့ကိုလွမ်းဝေကိုသူတို့အဖွဲ့တွေကပြစ်ခတ်တာမဟုတ်ဘူးလို့တန်လွင်တိုင်းကိုပြောပါတယ်ကြိုက်ထုံမြို့နယ်မှာအာဏာသိမ်းကာလအတွင်းစစ်ကောင်စီတပ်နဲ့ရဲတပ်ဖွဲ့ဝင်တွေအပြင်အုပ်ချုပ်ရေးမှုတွေနဲ့သတင်းပေးလှုပ်ဆောင်သူတွေမကြာခဏပြစ်တက်ခံနေရတဲ့အတွက်စစ်ကောင်စီကအမျိုးသားနှစ်ဦးဆိုင်ကယ်အတူမရှိဘူးဒေသန္တရအမိန့်ထုတ်ပြန်ထားပါတယ်စစ်တပ်အာဏာသိမ်းတဲ့နှစ်နှစ်ခွဲကျော်ကာလအတွင်းစစ်ကောင်စီကြောင့် NLD ပါတီလွှတ်တော်ကိုယ်စားလှယ်တွေအပါအဝင်ပါတီဝင်စုစုပေါင်း100တဦးသေဆုံးခဲ့တယ်လို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီကထုတ်ပြန်ပါတယ်။ဒီနှစ်နိုဝင်ဘာလ10ရက်နေ့မှာကြာရောက်တဲ့2020အထွေထွေရွေးကောက်ပွဲ3နှစ်ပြည့်သဘောထားကြေညာချက်ထုတ်ပြန်စဉ်ထည့်သွင်းဖော်ပြခဲ့တာပါ။NLD ပါတီကဖွဲ့စည်းထားတဲ့လူ့အခွင့်အရေးချိုးဖောက်မှုအမှတ်တမ်းများကောက်ယူရေးအဖွဲ့ NLD HRDT ရဲ့ကောက်ယူထားတဲ့အချက်အလက်တွေအရ2021ဖေဖော်ဝါရီလ10ရက်နေ့ကနေအခုနှစ်နိုဝင်ဘာလ10ရက်နေ့အထိ NLD လွှတ်တော်ကိုယ်စားလှယ်အပါအဝင်ပါတီဝင်စုစုပေါင်း1290ဦးဖမ်းဆီးခံခဲ့ရတာပါဒါအပြင်စစ်ကောင်စီက NLD ပါတီရုံးတွေကိုကျူးကျော်ဝင်ရောက်မှုအကြိမ်ရေ160လောက်ပြုလုပ်ထားပြီး NLD လွှတ်တော်ကိုယ်စားလှယ်189ဦးအပါအဝင် NLD ပါတီဝင်409ဦးရဲ့ပိုင်ဆိုင်တဲ့နေအိမ်တွေကိုပါချိတ်ပိတ်သိမ်းဆည်းခဲ့တယ်လို့ထုတ်ပြန်ကြမှာဖော်ပြပါရှိပါတယ်အရက်သားပြည်သူတွေရဲ့နေအိမ်ပိုင်ဆိုင်မှုမိရှို့ဖျက်ဆီးမှု1498ကြိမ်ပြုလုပ်ထားပြီးအိမ်ကြီး6000ကျော်ပျက်စီးဆုံးရှုံးခဲ့တယ်လို့လည်းထုတ်ပြန်ထားတာပါစစ်ကောင်စီတပ်ရဲ့စစ်ကြောင်းထိုးဝင်ရောက်မှုလေကြောင်းတိုက်ခိုက်မှုဖမ်းဆီးနှိပ်စက်မှုနဲ့စစ်ကောင်စီလက်အောက်ခံအဖွဲ့အစည်းတွေရဲ့အကြမ်းဖက်တပ်ဖြတ်မှုကြောင့်အရက်သားပြည်သူစုစုပေါင်း4095ဦးသေဆုံးထားတယ်လို့ဆိုပါတယ် NLD ပါတီအနေနဲ့ Federal Democracy ပြည်ထောင်စုတည်ဆောက်နိုင်ရင်းနဲ့ပြည်သူလူထုနဲ့အတူအာဏာသိမ်းမှုကိုစန့်ကျင်တဲ့တိုင်းရင်းသားအင်အားစုတွေမိဘအဖွဲ့အစည်းတွေနဲ့ဒီဇိုင်းမမတ်လက်တွဲဆောင်ရွက်သွားမယ်လို့လည်းပြောကြားထားပါတယ်ဒါအပြင်ပါတီဥက္ကဋ္ဌဒေါအောင်ဆန်းစုကြည်အပါအဝင်နိုင်ငံရေးအကျဉ်းသားများအားလုံးအမြန်ဆုံးလွတ်မြောက်ရေးနဲ့စစ်ကောင်စီကျူးလွန်တဲ့ရာဇဝတ်မှုတွေကိုနိုင်ငံတကာဥပဒေတွေနဲ့အညီပေါ်ထုတ်အေးအေးယူရေးလုပ်ငန်းတွေကိုဆောင်ရွက်နိုင်ဖို့အတွက်ကုလသမဂ္ဂအပါအဝင်အဖွဲ့အစည်းအသီးသီးနဲ့ကမ္ဘာနိုင်ငံအသီးသီးကပါအခုထက်ပိုမိုထိရောက်စွာကူညီပေးကြဖို့ NLD ပါတီကမြစ်တာရက်ခံထားပါတယ်
အနာဂတ်ဖက်ဒရယ်ပြည်ထောင်စုမှာကော်တူလေဖက်ဒရယ်ယူနစ်ကိုထူထောင်တည်ဆောက်သွားဖို့အတွက်စည်ရင်းအချိန်မြင့်တင်သွားမယ်လို့ကရင်မျိုးသားစည်းရုံး KNU ပြောရေးဆိုခွင့်ရှိသူဘရိုဆော့ကလဲစီကတောင်လင်တိုင်းကိုပြောပါရယ်ဒီသတင်းပြည့်စုံကိုချီလီကတင်ဆက်ပေးထားပါရယ်ရှင်ကရင်မျိုးသားစည်းရုံး KNU ဟာ18ကြိမ်မြောက်ကွန်ကရက်အပြီးဘိုးအလုံးမှုဆောင်ကော်မတီတက်တရားအစည်းအဝေးကိုပြီးခဲ့တဲ့နိုဝင်ဘာ2ရက်ကနေ5ရက်နေ့အထိအောင်မြင်စွာကျင်းပခဲ့တယ်လို့ KNU ကနိုဝင်ဘာ6ရက်နေ့ရက်စွဲနဲ့ထုတ်ပြန်ပါရယ်အဲ့ဒီအစည်းအဝေးမှာကော်တူးလေဖက်ဒရယ်ယူနစ်ရည်မှန်းချက်တွေကိုအကောင့်ထဲပေါ်ဆောင်ရေးနဲ့ပတ်သက်တဲ့နိုင်ငံရေးအုပ်ချုပ်ရေးလုံခြုံရေးနဲ့အဖွဲ့အစည်းအတွင်ပြုပြင်ပြောင်းလဲမှုလုပ်ငန်းတွေမူဝါဒတွေကိုတက်ဆိုင်ရာကော်မတီနဲ့ဌာနအသီးသီးကစတင်အကောင့်ထဲပေါ်နိုင်ဖို့အတည်ပြုဆုံးဖြတ်ခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြပါရီပရိုဆော့ကလေစီကတော့ကော်တူးလေဖက်ဒရယ်ယူနစ်အတွက်နိုင်ငံရေးအုပ်ချုပ်ရေးနဲ့လုံခြုံရေးအပြင်စီရေးပိုင်းကိုအဓိကတိုးမြှင့်ဆောင်ရွက်သွားမယ်လို့ပြောဆိုလာတာဖြစ်ပါရီကျွန်တော်တို့ရဲ့နိုင်ငံရေးတောင်းဆိုမှုနိုင်ငံရေးရည်ရွယ်ချက်ကတော့ Federal Democracy စနစ်ဖြစ်ပါတယ်။အရင်တော့ကကျွန်တော်တို့အခြားသောအဖွဲ့အစည်းတွေနဲ့တိုင်ပင်ဆွေးနွေးပြီးတော့တောင်းဆိုမှုတွေလုပ်ခဲ့တာတွေရှိခဲ့ပါတယ်။ကျွန်တော်တို့ရဲ့ဥက္ကဋ္ဌကြီးစောပါဦးကြီးပြောခဲ့တဲ့စကားအတိုင်းပေါ့နော်။ကျွန်တော်တို့ပြင်းကျမပြင်းဖန်တီးရမယ်ဆိုတဲ့အပေါ်မှာယနေ့ချိန်ကာလမှာကျွန်တော်တို့ပြင်းကန့်ကျမကိုကျွန်တော်တို့ဖန်တီးနိုင်မှုအတွက်ကတော့ဘယ်သူစီကမှကျွန်တော်တို့တောင်းဆိုမှုတွေလုပ်မနေတော့ဘဲနဲ့မိမိရဲ့ကကြမာမိမိဖန်တီးပြီးတော့မိမိဘာသာမိမိဖက်ဒရယ်နိုင်ငံဖက်ဒရယ်ယူနစ်ကိုကျွန်တော်တို့ဒီထူထောင်တည်ဆောက်သွားဖို့ကျွန်တော်တို့ဆိုလိုချင်တာဖြစ်တယ်လို့ဒီလိုလှုပ်ဆောင်တဲ့နေရာမှာလည်းပဲအဓိကအဖြစ်နိုင်ငံရေးအုပ်ချုပ်ရေးနဲ့လုံခြုံရေးဘိုင်းဖြစ်တဲ့စေဘိုင်းဆိုင်ရာတွေအဓိကကျွန်တော်တို့တိုးမြင့်လှုပ်ဆောင်သွားဖို့အဓိကကျွန်တော်တို့ပြောချင်တာဖြစ်ပါတယ်ခင်ဗျာKNU အနေနဲ့ကိုပိုင်ပြထန်းခွင့်ရှိတဲ့ဒီမိုကရေစီစနစ်ကျင့်သုံးတဲ့ကော်တူးလေဖက်ဒရယ်ယူနစ်တစ်ခုကိုပြည်ပြည်ပြင်းပြင်းပေါ်ထွန်းဖို့ဦးစားပေးဆောင်ရွက်သွားမှာဖြစ်ပြီးကော်တူးလေဖက်ဒရယ်ယူနစ်ကိုဖွဲ့စည်းသွားမယ်အကြောင်းပြီးခဲ့တဲ့ဩဂတ်လအတွင်းကကျင်းပပြုလုပ်သွားတဲ့သတင်းစာရှင်းလင်းပွဲမှာ KNU အထွေထွေအတွင်းရေးမှူးချုပ်ဖရိုဆော့တာဒိုမှုကပြောကြားထားပါတယ်လက်တလောမှာ KNU အုပ်ချုပ်နယ်မြေအတွင်းမှာရှိတဲ့တပ်မဟာ3တပ်မဟာ5တပ်မဟာ6အစရှိတဲ့နေရာတွေမှာစစ်ကောင်စီတပ်နဲ့ KNU တော်လှန်ရေးပူးပေါင်းတပ်တို့အကြားထိတွေ့တိုက်ပွဲတွေဖြစ်ပွားနေတာဖြစ်ပါတယ်။ပြီးခဲ့တဲ့ရက်ပိုင်းတုန်းကလည်းတပ်မဟာ6နယ်မြေကြာရင်စိတ်ကြီးမြို့နဲ့ထိုင်းမြန်မာနယ်စပ်နားကစစ်ကောင်စီတပ်ဆွဲထားရာနေရာနဲ့တပ်စခန်းတွေကိုတော်လှန်ရေးပူးပေါင်းအဖွဲ့တွေကဝင်ရောက်တိုက်ခိုက်ခဲ့ပြီးနှစ်ဖက်အထိအခိုက်အကျအဆုံးတွေရှိခဲ့ပါတယ်။ကော်တူးလေအုပ်ချုပ်နယ်မြေထဲမှာအခုနှစ်အတွင်းစစ်ကောင်စီတပ်နဲ့တော်လှန်ရေးအင်အားစုတို့ကြားနှစ်ဖက်တိုက်ပွဲပေါင်းအကြိမ်3500ကျော်အထိဖြစ်ပွားထားပြီးစစ်ကောင်စီတပ်ဖွဲ့ဝင်ထောင်နဲ့ချီတေဆုံးခဲ့တယ်လို့ပြီးခဲ့တဲ့အောက်တိုဘာအတွင်းက KNU ရဲ့ထုတ်ပြန်ထားတဲ့တိုက်ပွဲစီးရင်ချုပ်အရသိရပါတယ်။သတင်းပေးပို့ချက်တွေကိုဆက်လက်တင်ဆက်ပေးပါမယ်။ရှမ်းပြည်နယ်မြောက်ပိုင်းတွင်ညီနောင်မဟာမိတ်၃ဖွဲ့ကနေစတင်ခဲ့တဲ့တစ်တုံညာနှစ်ခွန်စစ်စင်ရေးကြောင့်မြို့ရီစခန်းတွေလက်လွတ်ခဲ့ရတဲ့စစ်ကောင်စီဟာစိတ်တက်မြင့်တင်ရင်းနှီးပြူဟာတွေအတုံးပြူလာရပါတယ်ဒီအကြောင်းပြေဆုံးကတော့မမီမင်းညိုကတင်ဆက်ပေးထားပါတယ်ရှင်ညီနောင်မဟာမိတ်၃ဖွဲ့ရဲ့တစ်တုံညာနှစ်ခွန်စစ်စင်ရေးစတင်ကြီးညာတဲ့ရမားတဲ့ရှမ်းမြောက်ရှိနှံခမ်းနဲ့လာရှုမြို့ကတပ်စခန်းတွေတပြိုင်တည်းထဲတိုက်ခိုက်သိမ်းပိုက်ခံရပြီးနောက်အောက်တိုဘာ31ရက်နေ့ကျမှသာစစ်ကောင်စီဘက်ကတရင်ထုတ်ပြန်လာတာပါ။အဲဒီနောက်ပိုင်းရှမ်းမြောက်မှာတိုက်ခိုက်ခံရတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့သူတို့ရဲ့မိသားစုဝင်တွေကိုအနုပညာရှင်တွေကတွားရောက်ဖျော်ဖြေပေးဖို့နဲ့ခရိုနီတွေကဂုံပြင်းဝင်လှူဒန်းနေရတယ်လို့ဆူတောင်းစာနဲ့အတူအစာအသောက်တွေကိုလည်းရှေ့တန်းအထိလိုက်လံပို့ဆောင်ပေးခဲ့တဲ့တရင်တွေဖော်ပြလာပါတယ်။စစ်ကောင်စီတပ်ကိုစစ်ရေးအရာအထင်နာစေခဲ့တဲ့တစ်တုံညာနေခွန်စစ်စင်ရေးတိုက်ပွဲအတွင်းတပ်ဖွဲ့ဝင်တွေဟာအတိမခံမှုရုံးကန်နေတဲ့အခြေအနေမှာမိနစ်ပိုင်းနာရီပိုင်းအတွင်းမစုံတမ်းခန့်စစ်စခန်းတွေအသိမ်းခံနေရသလိုလက်နက်ချတာနဲ့စခန်းစွန်ခွာထွက်ပြေးတာတွေဖြစ်ပေါ်နေရပါစစ်ရေးနိုင်ငံရေးလေလာသုံးသပ်သူဦးတန်းစိုးနိုင်ကအခုလိုစစ်ကောင်စီဘက်ကအရေးနှိမ်လာနေချိန်မှာတပ်ဖွဲ့ဝင်တွေကိုစိတ်ဓာတ်မြင့်တင်ပေးဖို့လှုံ့ဆော်နေတာဖြစ်ပေမဲ့စစ်ပွဲရဲ့အခြေအနေကိုဘာမှမပြောင်းလဲနိုင်ဘူးလို့သုံးသပ်ပါတယ်။ဒီနေရာမှာစစ်တပ်ကြီးကမြင့်တင်ပေးဖို့အတွက်မလွဲမသွေလိုအပ်တဲ့အတွက်စစ်ကောင်စီကအမှုပညာရှင်တွေရှင်လွတ်တာနောက်စုတွေချတာစသဖြင့်ဒီကိုရဲရော်ရော်နဲ့လုတ်ကင်ပါလိမ့်မယ်။အဲ့ဒါဟာအခုဖြစ်နေတဲ့ဒီမှာပြည်တွင်းရှိကင်ဆာယောဂါကြီးကိုပြုစီလင်းပေးတဲ့သဘောတော့ပဲရှိမှာပါ။အဲဒီတည်းပုံပြီးထိရောက်တဲ့နော်ကုသနိုင်တဲ့မြင့်တင်နိုင်တဲ့လမ်းကြောင်းနဲ့ရှင်းအားလုံးဝမရှိနိုင်ပါဘူး။ဒါကြောင့်အဲဒါတွေဟာလူလူစင်နာဖြစ်ပြီးတော့ဘာမှအကျိုးတန်းမထူးခြားတဲ့ကိစ္စတွေဖြစ်တဲ့အတွက်စစ်ပွဲရဲ့အခြေအနေကိုဘာမှမပြောင်းလဲနိုင်ပါဘူး။
ဒါပြင်စစ်တပ်အနေနဲ့စစ်ရေးအကြံအစည်ကြုံလာတဲ့အခါစိတ်ဓာတ်ရေးရာအရာအပိပူဖပေါင်းဆောင်ကနေလှုပ်လေရှိပြီး1950ခုနှစ်ကနေဝင်ကျင်မှာလေပမာပြည်ကွန်မြူနတီပါတီဘာကပါနဲ့ပြန်ထန်တဲ့တိုက်ပွဲတွေရင်ဆိုင်ခဲ့ကြတဲ့ကအနုပညာရှင်တွေကိုစေလောက်ခါစိတ်ဓာတ်မြင့်တေးအတွက်ဖျော်ဖြေရေးတွေလုပ်ခဲ့တယ်လို့ပြောပြပါတယ် စစ်ကောင်စီပြန်ကြားရေးဝန်ကြီးဌာနနဲ့မြန်မာနိုင်ငံရုပ်ရှင်အစည်းအရုံးတို့ကတော့ရုပ်ရှင်လောကသားတွေအနေနဲ့ရှမ်းမြောက်ကတိုက်ခိုက်မှုကိုလက်မခံကြောင်းစစ်တီတွေထံစလွှာတွေရေးသားပေးဖို့ပြီးကူညီထောက်ပံ့မှုတွေပေးဖို့ညှိနှိုင်းဆွေးနွေးခဲ့ကြတယ်လို့နိုဝင်ဘာ6ရက်နေ့ထုတ်ကြေမှုန်သတင်းစာမှာဖော်ပြထားတာပါ ဒါပေမဲ့စည်ရေးတိုက်ပွဲတွေနေစဉ်ရဆက်တိုက်ခိုက်ခံရတဲ့ရှမ်းမြောက်ရှိစစ်ကောင်စီတပ်ဖွဲ့ဝင်တွေစီအမှုပညာရှင်တွေတွားရောက်ဖျော်ဖြေဖို့ကိုတော့နေရာနဲ့ရက်အတိအကျမဖော်ပြထားပါဘူး။စည်ရေးအကဲခတ်တွေကတော့ရှမ်းမြောက်ရှိတချို့သောကားလမ်းတွေဟာစည်ရေးအရာညှိနှောင်သုံးဖွဲ့ကပိတ်ဆို့ထားတာဖြစ်တဲ့အတွက်စစ်ကောင်စီအနေနဲ့လာရှို့လေယာဉ်ကွင်းကိုအသုံးချပြီးအဲ့ဒီမြို့အတွင်ဖ
တာဝန်ထမ်းဆောင်နေတဲ့လုံခြုံရေးတပ်ဖွဲ့ဝင်တွေကို6ရက်တာအတွင်းအလူရှင်830ကျော်က73,200ကျော်ဂုံပြူငွေချီမြှင့်ခဲ့တာပါ။အဲ့ဒီထဲမှာနေပြည်တော်အပါအဝင်ရန်ကုန်မန္တလေးအေရာရီတနင်္သာရီမကွေးပဲခူးရှမ်းရှိနဲ့ရှမ်းတောင်တို့မှာရှိတဲ့စစ်ကောင်စီနဲ့စီးပွားရေးအရာပလဲနံတင်တဲ့ခရိုနီတွေကသက်ဆိုင်ရာတိုင်းစစ်ဌာနချုပ်ရှိတိုင်းမှုတွေထံလှူဒန်းခဲ့တာဖြစ်ပါတယ်။ဒါပေမဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုငွေလှူဒန်းသူတွေရဲ့တဦးချင်းအမည်စည်ရင်းနဲ့စီးပွားရေးလုပ်ငန်းအမည်တွေကိုတော့ဖော်ပြထားခြင်းမရှိခဲ့ပါဘူး။စီဒီအန်ဘူဂျီကောင်းသူဝင်ကတော့စစ်ကောင်စီကိုခရိုနီတွေပတ်စံလှူပေးနေတာဟာရှေ့တန်းမှာစိတ်တက်ကြဆင်းနေတဲ့စစ်သည်တွေကိုစိတ်တက်မြင့်တင်ရေးတမျိုးလို့တန်လွင်တိုင်းကိုပြောပါတယ်။တစ်ကောင်စီကိုဒီပတ်စံနေလှူနေတယ်ပေါ့နော်ဒီလူမျိုးဟာတွေကလည်းဒါကူမမဟုတ်ဘူးပေါ့နော်ဒါဟိုအနာစသိမ်းဂါဇာဒေကစစ်ကောင်စီကိုအထောက်ခံတဲ့ခရိုနီတွေကဒါဟိုပေါ်တယ်နေပေါ့နော်ဒီလူမျိုးလှူနေတာတွေလည်းရှိပြီးသားပဲပေါ့နော်အန်ဒီလူမျိုးဟိုတချို့တွေကြတော့လည်းဟိုပေါ်တယ်မဟုတ်ဘဲနဲ့ပေါ့နော်စစ်ကောင်စီရဲ့အတင်းကျပ်အဲတောင်းဆုံမှုကြောင့်ဝယ်ဖြစ်ဖြစ်ပေါ့နော်ချင်းချုံမှုကြောင့်ဝယ်ဖြစ်ဖြစ်အဲဒီလိုမျိုးလှူရတဲ့လူတွေကလည်းအဲဒါရှိမှာပဲပေါ့နော်အဲ့တော့ဒီဥစ္စာတွေကတော့တကယ်မြေပြင်မှာတော့လုံနေတယ်အဲဒါကလည်းသူတို့ရှိရစစ်တပ်ကလူတွေကိုရှေ့တန်းမှာပေါ့နော်ဒီစိတ်တက်ကြာဆင်းနေတဲ့စစ်တီတွေကိုဒါစိတ်တက်မြင့်တင်ရေးတမျိုးလို့ပဲကျွန်တော်ပြောချင်ပါတယ်ခင်ဗျာစစ်ကောင်စီကတော့ရှမ်းမြောက်မှာတာဝန်ထမ်းဆောင်နေတဲ့တပ်ဖွဲ့တွေကိုအလူရှင်တွေလှူဒန်းတဲ့တံပေါက်ဘူးတွေနဲ့အတူစုတောင်းစာကိုလည်းရန်ကုန်ကတဆင်လာရှိုးမြို့ကိုစစ်တပ်လေးရင်နဲ့ပို့ဆောင်ပေးပြီးတပ်ဖွဲ့ဝင်တွေလက်ထဲအရောက်လိုက်လံပို့ဆောင်ပေးခဲ့တယ်လို့ဆိုပါတယ်။ဗိုလ်ကြီးကောင်းသူဝင်ကတော့ရှေ့တန်းရှိတပ်ဖွဲ့ဝင်တွေရဲ့စံတော်ကိုဖြည့်ဆည်းပေးတဲ့သဘောနဲ့စစ်တပ်လေးရင်နဲ့အစားအသောက်ပို့ဆောင်ပေးခဲ့တာတချိန်ကြုံဘူးတယ်လို့2019ခုနှစ်အတွင်းရခိုင်ပြည်နယ်မှာတာဝန်ထမ်းဆောင်ခဲ့ခြင်းတုန်းကသူ့ရဲ့အတွေ့အကြုံကိုပြောပြပါတယ်။ဒါပေမဲ့အာနာသိမ်းပြီးနောက်ပိုင်းတုံညာနေခုံစစ်စင်ရေးမစတင်ခင်အထိလက်နက်ကင်ဒေါ်လာရေးတပ်ဖွဲ့တွေနဲ့စစ်ကောင်စီတပ်တို့အကြားဖြစ်ပွားခဲ့တဲ့တိုက်ပွဲတွေမှာတော့အခုလိုမျိုးရှေ့တန်းအထိအစားအသောက်ပို့တာနဲ့ဖျော်ဖြေရေးတွေလုပ်ဖို့အထိသတင်းစာတွေမှာဖော်ပြတာမတွေ့ခဲ့ရပါဘူးစစ်ကောင်စီအနေနဲ့ရှေ့တန်းအထိတပ်ဖွဲ့ဝင်တွေကိုစိတ်ဓာတ်မြင့်တင်ရေးလှုံ့ဆော်နေရတဲ့အပေါ်တစ်တုံညာနေခုံစစ်စင်ရေးမှာပါဝင်နေတဲ့ကိုကံအဖွဲ့ MNDAA ပြောခွင့်ရလီကြဝင်းကတော့သူတို့စစ်ကောင်စီကိုယ်တိုင်ကဖျော်ဖြေဖြစ်နေလို့ပေါ့လို့တန်လွင်တိုင်းကိုမှတ်ချက်ပြုပါတယ်လက်ရှိမှာတော့တစ်တုံညာနေခုံစစ်စင်ရေး73ရက်တာအတွင်းရှမ်းမြောက်မှာရှိတဲ့မြို့ချောင်မြို့နယ်တပ်စခန်းပေါင်း140ထပ်မင်းညီနောင်မဟာမိတ်သုံးဘွဲ့နဲ့ PDF ပူးပေါင်းအဖွဲ့တွေတိုက်ခိုက်သိမ်းပိုက်ထားတာပါအလားတူဆရာနာရှင်စနစ်ကိုခုခံတော်လှန်မှုအကောင့်နဲ့စကိုင်းတိုင်းရှိမြို့နှမြို့ကိုလည်းကချင်လွတ်လပ်ရေးအဖွဲ့ KIA အပါအဝင် NUG လောက်ခံပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF နဲ့မဟာမိတ်အဖွဲ့တို့သိမ်းပိုက်ရရှိထားပါတယ်ကရားပြည်နယ်အတွင်းရှိလက်နက်ကင်တော်လိုင်းအင်အားစုတွေစုပေါင်းပြီးတစ်တစ်သုံးညခွန်စစ်စင်ရေးကိုဖော်ဆောင်လိုက်ပြီးလို့ကရင်ပြည်လူမျိုးပေါင်းစုံလွတ်မြောက်ရေးတပ်ဦးကလာလာတာကနိုဝင်ဘာလ9ရက်နေ့ကကြေညာလိုက်ပါတယ်ဒီစစ်စင်ရေးဟာညီနောင်မဟာမိတ်၃ဖွဲ့ရဲ့တစ်သုံးညနှစ်ခွန်ကိုထောက်ခံအားပေးတဲ့အနေနဲ့ပြည်ထောင်စုလွတ်မြောက်ရေးအတွက်ကရင်တပ်မတော် KA ကရင်အမျိုးသားကာကွယ်ရေးအဖွဲ့ KNDF ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တွေလည်းပူးပေါင်းပါဝင်တယ်လို့သိရပါတယ်ဒါကြောင့်တစ်တစ်တုံညာခွန်စစ်စင်ရေးစတင်ရတဲ့အချိန်နဲ့စစ်ကောင်စီတပ်စခန်းသိမ်းပိုက်ထားမှုကြားပြည်နယ်တွင်ပေါ်ဆောင်သွားမဲ့စစ်ရေးအခြေအနေတွေနဲ့ပတ်သက်ပြီးကင်းနီပြည်လူမျိုးပေါင်းစုံလွတ်မြောက်ရေးတပ်ဦးကလလတပြောခွင့်ရရဲဘော်လော်ရင်ဆိုကိုအာတစ်ကဆက်သွယ်မေးမြန်းထားပါတယ်။အရင်ဆုံးအနေနဲ့ကြားပြည်နယ်အတွင်းတစ်တစ်တုံညာခွန်စစ်စင်ရေးပေါ်ဆောင်ရတဲ့အခြေအနေနဲ့ပတ်သက်ပြီးရှင်းပြပေးပါဦး။ဟုတ်ကဲ့တစ်တစ်တုံညာခွန်လပတ်တဲ့စစ်စင်ရေးကကျွန်တော်တို့အဖွဲ့အစည်းကတိတုံညာနုခုံ
စစ်စင်ရေးကိုကြိုဆိုထောက်ခံပြီးတော့မှစီးရရတနိုင်ငံလုံးဥပစာရတက်ခတ်မယ်ဆိုတဲ့ဟာကျွန်တော်တို့ထုတ်ပြန်ကြေညာချက်ထုတ်ထားပြီးဖြစ်အဲ့ဒါနဲ့အညီပဲကျွန်တော်တို့ခါချက်ညီချိတ်ဆက်ပြီးတော့တက်ခတ်သွားမယ်ဆိုတဲ့ရည်ရွယ်ချက်နဲ့နေ့ကဒီနေ့ကျွန်တော်တို့ရဲ့တိတိတုံညာခုံစစ်စင်ရေးကိုကျွန်တော်တို့စတင်လိုက်တာဖြစ်ပါတယ်တိတိတုံညာခုံစစ်စင်ရေးကိုဘလို့ရည်ရွယ်ချက်တွေနဲ့စတင်ဖြစ်ခဲ့တာလဲကျွန်တော်တို့ရဲ့ရည်ရွယ်ချက်ကကြရပြည်နယ်တစ်ခုထဲလို့မျှော်ဖို့မဟုတ်ပါဘူးကျွန်တော်တို့တိုင်းပြည်ကကျွန်တော်တို့အဖွဲ့အစည်းကဒီတိုင်းပြည်ကကျွန်တော်တို့ကပြည်ထောင်စုဖြစ်တယ်အဲ့တော့ကျွန်တော်တို့ကပြည်ထောင်စုမလို့မျှော်ရင်ကျွန်တော်တို့ပြည်နယ်မလို့မျှော်ဘူးဆိုတာကျွန်တော်တို့လုံးဝလက်ခံထားတာဖြစ်တယ်အဲ့ဒါကြောင့်မို့ကျွန်တော်တို့ပြည်နယ်တစ်ခုထဲလို့မျှော်ဖို့ဆိုတဲ့ရည်ရွယ်ချက်မျိုးတော့ကျွန်တော်တို့မှမရှိဘူးねကျွန်တော်တို့နိုင်ငံမှာလူမျိုးပေါင်းစုံဘာသာပေါင်းစုံရှိတယ်ပထဝီနေထားရတယ်ကျွန်တော်တို့ကတစ်ဆက်တစထဲဖြစ်တယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့ကကရီနီပြည်နယ်ဆိုတာကပြည်ထောင်စုရဲ့အစိတ်ပိုင်းပဲဖြစ်တယ်အဲ့ဒီပြည်ထောင်စုအစိတ်ပိုင်းမှာပြည်ထောင်စုမလို့မျှော်ပဲနဲ့အစိတ်ပိုင်းတစ်ခုထဲလို့မျှော်ဖို့ဆိုတာမဖြစ်နိုင်ပါဘူးအဲ့ဒါကြောင့်မလို့ကျွန်တော်တို့ကတနင်္ဂနွေလို့လူမျှော်တဲ့အထိပူပေါင်းဆောင်ရွက်မယ်တိုက်ခိုက်သွားမယ်ဆိုတာကျွန်တော်တို့ဖွဲ့စည်းရဲ့အဓိကယူမှချက်ပဲဖြစ်တယ်တိတိတုံညာခွန်စစ်စင်ရေးစတင်ပြီးတဲ့နောက်စစ်ကောင်စီတပ်စခန်းသိမ်းပိုင်နိုင်မှုအခြေအနေနဲ့ဆက်လက်ဖော်ဆောင်နေတဲ့တိုက်ပွဲအခြေအနေနဲ့ပတ်သက်ပြီးပြောပြပေးပါဦးဟုတ်ကဲ့မနေ့ကကျွန်တော်တို့တိုက်တဲ့စခန်းကတော့စခန်းရယ်လို့တော့တိကျပြောလို့မရဘူးနော်အရင်ကဒီမှာကျွန်တော်တို့ဒီပတ်တိန်ဆိုတဲ့နေရာမှာ1400ဆိုတဲ့ငချဆောက်တာရှိတယ်အဲ့ငချဆောက်တာကသူတို့ကိုပြတိုက်တဲ့ခါကျတော့သူတို့ကိုစခန်းသိမ်းလိုက်တယ်တိုက်ရေးသိမ်းလိုက်တယ်အဲ့ဒါပြီးတော့သူကစီဟရည်နဲ့လေနဲ့လာပြီးတော့အဲ့ဒီမှာသူတို့လူပြက်လာချထားတယ်။အဲကျွန်တော်တို့ကအဲ့ဒါပြက်ချထားတဲ့ဟာတိုက်နေတာဒီနေ့ဖြစ်တယ်ပေါ့နော်။အဲ့တော့တိုက်ရေးစခန်းဖြစ်သွားတော့အဲ့တော့အဲ့ဒီတိုက်ရေးစခန်းကိုလုံခြုံဖို့အတွက်ဆိုပြီးတော့အပြင်ကိုထုတ်ထားတဲ့ကာကိတ်စခန်းကြီးရှိတယ်။အဲ့တော့အဲ့ဒီပတ်တိတ်တိုက်ရေးစခန်းပတ်ချလိုက်မှကြေးရွာရှိတယ်။အဲ့ကြေးရွာလည်းလူတူမရှိတော့အဲ့တော့အဲ့ကြေးရွာမှာရှိတဲ့စတင်ကြောင်းရဲ့ဘုန်းကြီးကြောင်းရဲ့မှာတက်ဆွဲထားတယ်အဲ့တဆက်ထားတဲ့နေရာကိုကျွန်တော်တို့မင်းရဝေတိုက်တာဖြစ်တယ်။အဲ့စခန်းတစ်ခုကိုကျွန်တော်တို့တင်းပလိုက်တယ်။ပြီးတော့ကျွန်တော်တို့လက်နဲ့မျိုးစုံ16လဲရဒီဆံမျိုးစုံရတာပေါ့နော်။သူတို့ရန်သူကတော့20ကျော်လောက်ကြတယ်။တစ်တုံညာခွန်စစ်စင်ရေးကိုကြားပြည်နယ်မှာဆက်တင်ပြီးတဲ့နောက်စစ်ကောင်စီဘက်ကရောပြည်နယ်အတွင်းဘာတွေလှုပ်ဆောင်လာတာကိုတွေ့ရပါသလဲ။စစ်ကောင်စီကတော့သူကတော့သူလုံနိုင်တယ်မြတ်တော့သူလုံမှာပါ။ဒီပြည်နယ်ထဲမှာတနိုင်ငံတော့ပြည်နယ်ထဲတစ်ခုထဲမဟုတ်ဘူးနော်အခုစစ်စီရေးကဒါတနိုင်ငံလုံးနဲ့ပတ်သက်နေတဲ့ကိစ္စမလို့ပဲဒီကတနိုင်ငံလုံးမှာစစ်မျက်နှာခွင့်ရတော့ကျွန်တော်တို့ဖက်မှာတော့ထူးထူးခြားခြားလှုပ်ရှားမှုတော့တင်မရှိဘူးနောက်ဆုံးအနေနဲ့တိတုံညာနှစ်ခွန်တိတိတုံညာခွန်စစ်စင်ရေးတွေဟာဒီဒေါ်လာရေးအပေါ်မှာဘလောက်တက်ရောက်မှုတွေရှိလာနိုင်မလဲဒီပုံမှာလည်းသုံးသပ်ပြပါဦးဒီ operation ပေါ့နော်ဒီတိတုံညာနှစ်ခွန် operation ကိုကျွန်တော်တို့ကြည့်လိုက်ရက်ပိုင်းပဲရှိသေးတယ် operation တခုကရလာတဲ့ရရှိချက်အနိုင်ယူမှုပေါ့နော်အနေမျိုးစခန်းတက်မှုကိုကြည့်လိုက်လို့ရှိရင်ဘယ်လောက်ထိရောက်လဲဆိုတာသိတာပါဒါကငြင်းလို့မရတဲ့အချက်ပေါ့နော်အဲ့တော့ကျွန်တော်တို့ကဒီလိုစစ်စင်ရင်းမျိုးပူပေါင်းဆောင်ရွက်မယ်ဆိုတာကကျွန်တော်တို့စကတည်းကဟိုသဘောတူထားတာမဟုတ်တော့မှကျွန်တော်တို့ဒီကျွန်တော်တို့အားလုံးရဲ့ရည်ရွယ်ချက်ကဆရာနာရှင်စနစ်ပမပီမှာပပျောက်ရေးဖြစ်တယ်ပြည်သူလူမျိုးရေးဖြစ်တယ်တိုင်းပြည်လူမျိုးရေးဖြစ်တယ်အဲ့ဒီရည်ရွယ်ချက်ကအကောင်လုံးတူညီကြတာဖြစ်တယ်အဲ့ဒီတူညီကြတဲ့ရည်ရွယ်ချက်ပေါ်မှာအခုကျွန်တော်တို့ရဲ့လှုပ်ရှားမှုကျွန်တော်တို့ရဲ့စစ်စင်ရေးကဟန်ချက်ညီညီနဲ့ကျွန်တော်တို့တနင်္ဂနွေလုံးတွားဖို့အတွက်အလားအလာအကောင်းဆုံးအနေထားမှာရှိနေပါတယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့ဒီကလူထုနဲ့အတူကျွန်တော်တို့လက်လက်ကန်အားစုနဲ့အတူဒီနေ့ကျွန်တော်တို့အနာစစ်စနစ်ကိုအမြင့်ပြချိန်မောက်ဖို့အတွက်ကျွန်တော်တို့အားလုံးကချစ်တဲ့နေတယ်ဆိုတာတော့ပြောလိုပါတယ်နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်ထိုင်းနိုင်ငံရဲ့အခြေခံလုပ်ခလာစာနှုံထအစ်စ်ကိုဒီဇင်ဘာလအတွင်းထုတ်ပြန်မယ်လို့သိရပါတယ်ဒီသတင်းပြေဆုံးကိုတော့အစ်စ်ကတင်ဆက်ပေးထားပါတယ်ရှင်ထိုင်းနိုင်ငံရဲ့အနေဆုံးအခြေခံလုပ်ခလာစာနှုံထကိုလာမယ့်ဒီဇင်ဘာလအတွင်းကြီးညာသွားဖို့ရှိနေပြီးအဲ့ဒီနှုံထအစ်စ်ဟာ
တရက်လျင်ဘတ်400ထက်လျော့တဲ့ပမာဏသာဖြစ်နိုင်မယ်လို့ထိုင်းလုံသားဝန်ကြီးကပြောပါတယ်စီဝါရဲ့အခြေအနေနဲ့နေထိုင်ဈေးတွေအပေါ်မူတည်ပြီးခရိုင်တန်တရာတစ်ခုနဲ့တစ်ခုရဲ့လောက်ကလာစာသတ်မှတ်ချက်အသစ်တွေဟာပြောင်းလဲသတ်မှတ်နိုင်တယ်လို့သူကပြောကြားခဲ့ပါတယ်2022ခုနှစ်အော်တိုဘာလတရက်နေ့ကစပြီးထိုင်းနိုင်ငံရဲ့ခရိုင်တန်တရာ89ခုမှာအနည်းဆုံးလောက်ကလာစာသတ်မှတ်ချက်9မျိုးအထိရှိနေတယ်လို့သိရပါတယ်တရက်အမြင့်ဆုံးလောက်ကလာစာနှုံထားအရာဖူခတ်ရရောင်နဲ့ချွန်ပူရီတို့မှာ354ဘတ်ဘန်ကောက်နှစ်ထပူရီပထုတ်ထနီနှခွန်ပထုံစမုပရာကန်နဲ့စမုဆာခွန်တို့မှာတရက်353ဘတ်ဖြစ်ပြီးကြံရှိတဲ့ထိုင်းနိုင်ငံရဲ့ခရိုင်ဒေသနာတွေမှာတော့တရက်ကို338ဘတ်မှာ345ဘတ်အထိကိုရှိခဲ့တာပါဒီလိုအနှိမ့်ဆုံးလောက်ကလာစာအခကြေးကွေတတ်မှတ်ခြင်းနဲ့ဆက်လျင်းပြီးအလုသမားတွေရဲ့ထင်မြင်ယူဆချက်ကိုစစ်တမ်းကောက်ယူခဲ့ရမှာတော့အလုသမားအများစုဟာအနှိမ့်ဆုံးအခကြေးကွေကိုတိုးပြင်းဖို့မလိုလားကြောင်းလည်းသိရပါတယ်ဒါအပြင်ထိုင်းနိုင်ငံအတွင်းလက်ကြီးစိတ်တွေနဲ့ကာရက်နေထိုင်ခါတွေမြင့်မားနေတာကြောင့်အလုလမဲ့ဖြစ်မှာကိုသာစိုးရိမ်ပြီးတခြားပြည်နယ်တွေကိုလည်းပြောင်းရွှေ့လိုခြင်းမရှိကြောင်းဖြေကြားခဲ့ပါတယ်။အခုဒီဇင်ဘာလအတွင်းထုတ်ပြန်မဲ့လောက်ခလစာနှုံထားအသစ်ကိုတော်ဝင်ကေဆက်မှာလည်းဖော်ပြသွားမှာဖြစ်တယ်လို့သိရပါတယ်။ထိုင်းအလုသမားပြန်လည်သိမြင်ရေးကော်မတီရဲ့အလုသမားကိုယ်စားလှယ်တဦးဖြစ်တဲ့ချာလီလွိုင်းဆွန်ကတနိုင်ငံလုံးအတွက်တပြေးညီလောက်အခအဖြစ်တရက်လျင်492ဘတ်သတ်မှတ်ပေးဖို့အဆိုပြုခဲ့ပါတယ်။ဖြူတိုင်းပါတီကလည်းရွေးကောက်ပွဲမဲဆွယ်စီယုံတဲ့ကာလတွေမှာသူတို့အစိုးရဖြစ်ရင်လင်းနဲ့အတွင်းတရက်လျင်လောက်ခအနည်းဆုံးဘတ်600အထိကိုတတ်မှတ်မယ်လို့ပြောခဲ့မှုပါတယ်အကစားတဲ့အနေနဲ့ကတော့ချန်ပီယံလိမှာအသက်ကြီးဆုံးဂိုးသွင်းသူအဖြစ် PP စံချိန်တက်တင်တဲ့အကြောင်းတင်ဆက်ပေးပါမယ်ရှင်။ပေါ်တိုအသင်းရဲ့ဝိုင်းရင်းနောက်ခံလူလည်းဖြစ်တဲ့အသင်းကောင်းဆောင် PP ဟာချန်ပီယံလိသမိုင်းတလျှောက်အသက်အကြီးဆုံးဂိုးသွင်းသူအဖြစ်စံချိန်တက်မှတ်တမ်းတင်နိုင်ခဲ့တာဖြစ်ပါတယ်။ PP ဟာဒီကနေ့မနက်ပိုင်းကအန်ဝတ်အသင်းနဲ့ကစားခဲ့တဲ့ချန်ပီယံလိအုပ်စုပွဲစဉ်မှာဂိုးသွင်းယူနိုင်ခဲ့တဲ့အတွက်ချန်ပီယံလိသမိုင်းတလျှောက်အသက်အကြီးဆုံးဂိုးသွင်းသူအဖြစ်မှတ်တမ်းဝင်သွားခဲ့တာပါ။ချန်ပီယံလိတွင်ကိုတွင်ယူနိုင်ခဲ့တဲ့ PP ဟာအသက်40နှစ်နဲ့254ရက်ရှိပြီးရိုမကန်နဝင်ကစားသမားတော့တီရယူထားတဲ့စံချိန်ကို9နှစ်အကြာမှာကျော်ဖြတ်နိုင်ခဲ့တာပါချန်ပီယံလိသမိုင်းတလျှောက်အသက်အကြီးဆုံးဂိုးသွင်းသူအဖြစ် PP အဲ့ဒီနောက်တော့တီကအသက်38နှစ်59ရက်မန်ယူကစားသမားရိုင်ယန်ဂစ်ကအသက်38နှစ်290ရက်နဲ့အတီးတီးရက်တည်နေတာဖြစ်ပါတယ်ချန်ပီယံလိမှာအသက်အကြီးဆုံးဂိုးသွင်းနိုင်ခဲ့တဲ့အတွက် PP ဟာ2012ခုနှစ်ပြီးတဲ့နောက်17နှစ်အကြာချန်ပီယံလိမှာပထမဦးဆုံးဂိုးပြန်သွင်းနိုင်ခဲ့တာပါ PP ရဲ့ပေါ်တိုအသင်းကတော့ချန်ပီယံလိ၄ပွဲကစားအပြီး၃ပွဲနိုင်၃ပွဲရှုံးရမှတ်၉မှတ်နဲ့အုပ်စုဒုတိယနေရာမှာရပ်တည်နေသလိုရှုံးထွက်အဆင့်တက်လှမ်းဖို့အလားအလာကောင်းနေတာလည်းဖြစ်ပါသေးတယ်တလွန်တိုင်းရဲ့နောက်ဆုံးရသတင်းနေနဲ့တူအားကစားသတင်းနေနဲ့နိုင်ငံတကာသတင်းနေကိုနားဆင်ခဲ့ကြရတာပါရေဒီယိုတလွန်တိုင်းရဲ့သတင်းထုတ်လွှင့်မှုတွေကိုတော့အပတ်စဉ်တနင်္လာနေ့ကနေစနေနေ့ထိမြန်မာစံတော်ချိန်ည9:00နာရီမှနားတော်တာဆင်နိုင်ပါတယ်တလွန်တိုင်းရဲ့သတင်းထုတ်လွှင့်မှုတွေကိုတော့ Facebook, Telegram, Instagram, Twitter နဲ့တလွန်တိုင်းရဲ့ website စာမျက်နှာနဲ့တလွန်တိုင်း application မှာလည်းဝင်ရောက်ဖတ်ရှုနိုင်ပါတယ်ရေဒီယိုတလန်တိုင်းရဲ့သတင်းထုတ်လွှင့်မှုကိုနားတော်တာဆင်ခဲ့ကြတဲ့ပရိသတ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်